အားလုံးပဲမင်္ဂလာညချမ်းလေးပါကျွန်တော်ရဲ့ channel နဲ့ပြန်လေးကြိုဆိုလိုက်ရပါတယ်ဒီနေ့ညပတ်မှာဆိုလို့ရှိရင်ပထမဆုံးအနေနဲ့ကျွန်တော်စူးစီးပေးထားတဲ့တရင်ကောင်းတရင်ထူးလေးတွေကိုအရင်ဆုံးပြောပြမယ်ပြီးလို့ရှိရင်ထွန်ဆန်အတန်မဲ့နောက်ဆုံးမှကျွန်တော်ရဲ့ to video fan ကိုကြည့်ကြအောင်မနော်ဆိုပထမဆုံးတရင်ကဘာလဲဆိုလို့ရှိရင်တော့တနင်္ဂနွေလုံးရေကြီးမှုများကြုံတွေ့နေရခြင်းအကျန်းဖက်စစ်ကောင်စီကနောင်ချူလာရှူနဲ့မြောက်တီမြို့နယ်များကိုအလီရင်ဖြန့်ဘုံးတွေနဲ့လက်ရီမှဂျေးနေလို့သိရှိရပါတယ်ဗောနော်ဆိုအခုအနေထားမှာဆိုလို့ရှိရင်အကျန်းဖက်မင်းအွန်လိုင်းကတနင်္ဂနွေလုံးပြည်သူတွေရည်ပေးဒုက္ခရောက်နေတဲ့အချိန်မှာဒုက္ခရောက်နေတဲ့ပြည်သူတွေကိုတောက်ရောက်ပြီးမှကူညီဖို့မစင်စားဘဲနဲ့ပေါ့နော်ဘုံကြီးဖို့ပဲစင်စားနေရနေတာပေါ့နော်တော်တော်လေးစိတ်မကောင်းဖြစ်ရပါတယ်ပေါ့နော်ဟုတ်ပြီဒါဆိုရှင်နောက်တရင်ပေါ့နော်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့စစ်ကောင်စီတင်ပေါ်အုပ်စုဆွေကူမြို့တန်တက်ခတ်ခံရပြီး90ဦးထက်မနည်းမတာပေါ်သွားကြလို့သိရှိရပါတယ်ပြီးလို့ရှင်လည်းအဲ့တင်ပေါ်နစီပြန်ဆင်းလာရတယ်ဆက်မတက်နိုင်ဘူးအခုညကငပတ်ကြီးကြေးရွာစိတ်ကမ်းမှာရထားရတယ်လို့ PDF တူကပြောဆိုထားလို့သိရှိရပါတယ်ဗောနော်ဆိုစစ်ခွေးအကောင်ကြီး90တောင်မှမတာပေါ်သွားရဆိုတော့ကျွန်တော်ပြည်သူတွေတော်တော်အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီဒါဆိုရှင်နောက်တရင်နောက်တရင်ကရခိုင်နှံစစ်ကောင်စီတပ်ဖွဲ့ဝင်များလူရဲထားသောပစ္စည်းများအပါအဝင်ပြည်သူပန်စီးစင်ဥစ္စာရွှေငွေလက်ဝတ်ရတနာနဲ့အသွန်အဆောင်ပစ္စည်းများကိုအေအေကမူလပန်ရှင်များထံသို့ပြန်လည်ပေးအပ်နေလို့သိရှိရပါတယ်ပြီးလို့ရှင်အလွေသွန်စားသူများကိုလည်းအပြစ်ပေးအရေးယူနေလို့သိရှိရပါတယ်ဗောနော်ဒီဟာဆိုရှင်စစ်ကောင်စီကပြည်သူတွေစီကနဲ့ခိုးယူထားတဲ့ရွှေငွေတွေဆိုလို့ရှိရင်အများကြီးကိုကျွန်တော်မြင်တွေ့ရတယ်ဗောနော်အဲ့ဒါဟာကိုအရခတ်တော်ကြီးကမူလပန်ရှင်တွေထံကိုပြန်ပြီးမှလွှဲပေးတာပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီဒါဆိုရှင်နောက်တရင်ဗောနော်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့ဆွေပီတာစစ်လေးလန်းစုံလုံချွန်ရဲ့အဆောင်ဘန်ကာကိုဘုံခွေတက်ခတ်မှုမှာဆိုလို့ရှိရင်တော့စစ်သား3ဦးတေဆုံးသွားတယ်လို့သိရှိရပါတယ်ဗောနော်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုရှင်နောက်တရင်ဗောနော်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့တောင်ပန်တန်စစ်ဒေတာအိုကိုလာအတွင်တိုက်ပွဲပေါင်း၈ကံပြပွားပြီးစစ်ကောင်စီတပ်ဖက်မှ၂00ကျော်တေဆုံးက PDF ရှီဦးချဆုံးသွားလို့သိရှိရပါတယ်ဗျာနော်ဆိုစစ်ကောင်စီဖက်က၂00ကျော်တေဆုံးကနေတာကြီးမဟုတ်ဘူးအဲဒါမှဒီထင်းမှာဆိုလို့ရှင်စစ်မကောင်းစွာနဲ့ပဲကျွန်တော်တို့ဒီတော်လိုင်းရေးပေါ်ရှီဦးချဆုံးသွားတယ်ဗျာနော်ဟုတ်ပြီဒါဆိုလို့ရှင်နောက်တရင်ဗျာနော်နောက်တရင်ကောင်းကပါလဲဆိုလို့ရှင်တော့ပုံတီတွင်အင်အား80ပါစစ်ကြောင်းကိုတတ်ခတ်မှုမှာဆိုလို့ရှင်တော့စစ်တပ်ဖက်မှ၄ဦးတေဆုံးသွားကြတယ်ပြီးလို့ရှင်လည်းမွန်ရွာအခြေဆိုင်နမခစစ်ဌာနချုပ်ကိုရှော့တိုက်ဒုံးများဖြင့်ပြစ်ခတ်တိုက်ခိုက်ကြလို့သိရှိရပါတယ်ဗောနော်ဒီ short tight down နဲ့ပြစ်ခတ်တက်ခတ်မှုမှာဆိုလို့ရှိရင်တော့အတေအပြောက်စင်းင်းနဲ့ပျက်စီးသွားတဲ့ဆုံရှုံသွားတဲ့စင်းင်းကိုတော့အတေအကျမသိရသေးဘူးလို့သိရှိရပါတယ်ဗောနော်ဒါလည်းတရင်ကောင်းပဲဆိုရတယ် hope ဒါဆိုရှင်နောက်တရင်ဗောနော်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့တက်ကုန်းရည်ကြီးမှုမှာစစ်ကောင်စီရဲ့ကာကွယ်ရေးပစ္စည်းစေယုံအမည်ပြိုကျပြီးအရာရှိတွေအပါဝန်အယောက်30ကျော်ပျောက်ဆုံးကအလောင်း၈လောင်းသာပြန်လေးမှရရှိသွားကြလို့သိရှိရပါတယ်ဗောနော်ဆိုတော့အခုအနေထားမှာဆိုရှင် hope ရက်ွက်ကဘောမနီဖက်ကကျွန်တော်ဒီ green ပီနီမှာကျွန်တော် PDF ရေးပေါ်လေးလက်ကျင်ရလုံနေရင်းနဲ့ရေးကြည့်တဲ့အတွက်ကြောင့်မလို့ဆစ်ရှူကြဆုံသွားကြတယ်ဗောနော်အဲ့ဒါကိစ္စနဲ့ပတ်သက်မှဘုံမတွေရက်ွက်ဖက်ကတော်လေးကိုပျော်ရွှင်နေကြတာဆိုတော့အခုဆိုလို့ရှိရင်သူတို့အလက်ရောက်လာတယ်ဗောနော်သူတို့လက်မှာဆိုလို့ရှိရင်အယောက်30ကျော်ပျောက်ဆုံးနေပြီးလို့ရှိရင်အလောင်းက၈လောင်းပဲပြန်လေးမှရရှိသွားကြတယ်ဗောနော်ဆိုတော့ဒါဝက်လေတာပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီဒါဆိုလို့ရှိရင်ဒီဟာလေးတွေကပထမဆုံးအနေနဲ့ဒီနေ့မှကျွန်တော်စုစည်းပေးထားတဲ့တရင်ကောင်းတရင်ထူးလေးတွေကိုအရင်ဆုံးပြောပြပေးသွားတာဗောနော်ကျန်တဲ့တရင်ပေါင်းစုံကြတော့မနေ့ပြန်မနေ့မှာပဲအကောင်လုံးကျွန်တော်ပြန်ရင်မှပြောပြမယ်ဗောနော်ပြီးလို့ရှိရင်ကျွန်တော်ဗီဒီဖန်ကိုတစ်ချက်ပြန်ရင်မှကြည့်ကြအောင်ဗောနော်ဆိုပထမအဆုံးအနေနဲ့ကျွန်တော်ကြည့်ရမယ့်ဗီဒီဖန်ကခုတလို့ဆိုလို့ရှိရင်ဟုတ်ဖက်ရက်ခွေကဘုံမရအချင်းချင်းတတော်လေးကိုကြိုက်နေကြတယ်ဆိုတော့တစ်ချက်နားထောင်ကြည့်ကြအောင်ဗောနော်ရေးပြီးပဲရောက်နေနိုင်ငံသားတွေတော့မတွေ့ဘူးဒီမှာတက်ကအဖွဲ့တွေရောတက်တွေရောတကုံကြိုက်နေကြတယ်ဗောမရခုတလို့ကနော်ပေါ်ပြီးတော့တွေ့တယ်နိုင်ငံသားတွေတော့မတွေ့ဘူးဟွန်းနိုင်ငံသားတွေပဲရောက်နေလဲမတွေ့ဘူးကျွန်တော်နိုင်ငံတော်ကလိုက်ရှာလို့တွေ့ဒီမှာတက်ကအဖွဲ့တွေရဲ့အတက်ရဲ့ကျွန်တော်တို့ဒီဘက်ကလူမှုကွန်ရက်အဖွဲ့တွေရဲ့မိသက်တို့ပုံကြီးတွေပေါ့ဗျပုံကြီးအားစားဝက်ဖောင်းတွေဝင်လောက်နေရတယ်ကျွန်တော်နိုင်ငံတော်ကတော့မတွေ့ဘူးကျွန်တော်မတွေ့တာလားသူဘယ်ပြောက်နေတာလဲမတွေ့ဘူးဒီကနေ့ကဘောရေးဆိုမှကြောက်လို့နေတူပါတယ်အဲ့မှာတချို့ပြောတယ်ဟိုကကြော်မျိုးမင်းတို့ဘူးလလာစုတို့ကကိုက်နေပြီနော်ပါတီတွေမတွေ့ဘူးတဲ့ဖြစ်နေတာဖြစ်ကဲစေးကြီးမလုပ်ဘူးဟုတ်လားပြောကျွန်တော်တို့ကသူတို့ရှေ့မှာပါတီဝတ်စုံကြီးဝတ်ပြီးတော့မှရေသံဘူးကတိထားခင်ကုန်ပြာပါတီဥက္ကဋ္ဌဥခင်ရခေါ်လေဒီကုလားစခဏလာခဲ့ပါအောင်ဆိုတာကျွန်တော်ပြီးလွားတယ်ရေထဲမှုတွေကပါများရေးကြည့်လို့လည်းမသိဟာတဲ့ဒုက္ကောင်ကြီးလှုပ်နေတာဒီကိုကြော်စုပ်ဦးတို့จอมยมินทัวไม่ติดอู้ผิดนี่แหละกว่าฮ่าลูก
ကျွန်တော်ပြောလိုက်ဘာရဲ့အဲ့ဒီကောင်ကြီးဟာဟာကိုကြည့်တာအဘတို့ပဲရှိတာလို့ဘယ်တော့ဘယ်ကောင်မကြည့်ဘူးလို့ကျော်စုနဲ့ကျော်မင်းတက်ဆော်ထားနော်ကိုလူကိုလုပ်မယ်လို့ကျွန်တော်ကျွန်တော်တို့ပြောလိုက်တယ်မဟုတ်လားအဲ့ကျွန်တော်တို့ကသူတို့ရှေ့မှာဖင်ကုန်းပြီးတော့ပါတီဝတ်စုံကြီးဝင်ပြီးတော့မှာဒီသာမူကြီးထမ်းပြမှာလားလာကြည့်လေအကျဉ်းစာရိတ္တအစားလို့ဒီကျော်စိုးလို့ကျော်မျိုးမင်းတို့ဆိုဒီကောင်ကြီးပြန်ပြေးချင်ပါပြီမှာဒီကောင်ကြီးအကျဉ်းစာရိတ္တသိမ့်မကောင်းဟုတ်တယ်ဘေးကောင်းမှာလဲမင်းတို့အကုန်လုံးတူတူပဲနော်သူတို့ဖင်ကုန်းပြမှာတင်တယ်တကီးမဆိုင်နဲ့တွေ့လိုက်တွေ့လိုက်တာကဘူးလက်လဆွေပေါ့နော်ဘူးလက်လဆွေကိုလည်းကျွန်တော်ဟိုဘာအမျိုးသားပါလေပြတိုက်လာပါကျွန်တော်ခေါ်ပြောပွဲသွားကျွန်တော်လည်းမသိပါဘူးကျွန်တော်ခေါ်ပြောပွဲသွားတော့လည်းအဲ့ဘူးလက်လဆွေကိုတွေ့တယ်မက်ကြီးတက်ပြီးတော့လေတိလားလူတွေကိုလိုက်တန်းစီချင်းချင်းပဲနော်ကိုက်ကုန်ကြိုက်နော်ကိုက်စီကောင်စစ်သားတွေမဟုတ်ဘူးညာတဲ့ကျွန်တော်အိုက်တုံးကနည်းနည်းပြောချင်တာကျွန်တော်လည်းမတွေ့လိုက်လို့အဲ့တော့ဒီဘူးလက်လဆွေကအကျိုးဆုံးလို့ကြုံမျိုးမင်းလို့ဆိုတာကတော့ခင်ဗျားမယ်ခင်ဗျားကျွန်တော်တဲ့ပြောမယ်နော်ရင်မကုန်ဘူးနော်ဟိလေမတက်ဘူးအင်းမရနဲ့ကြော်မျိုးမင်းတို့ကြော်စိုးတို့ဆိုတာအဘမို့လို့ကြည်တာဆိုတဲ့ကခင်ဗျားမယ်ခင်ဗျားကြည်မကြည်ကြည်ပေါ့ခင်ဗျားမကြည်တာတဲ့ခင်ဗျားအဘဥခင်ယူဒီကောင်းဒီတရင်ကိုအဘပဲကြည်တာပါဘာညာဆိုတော့ခင်ဗျားဘာလဲခင်ဗျားအချောက်ကြီးလားဘူးလက်လားဆိုခင်ဗျားပြောလို့စစ်သားဆိုစစ်သားသိမရှိဘူးခင်ဗျားကိုဒဲပြောတာနော်ကျုပ်ကခင်ဗျားကျုပ်ရှောက်ကူလည်းမဆိုင်ဘူးရှင်းလားဒီဘူးလက်လားဆိုရခင်ဗျားဖာမခင်ဗျားမိမမဆန်နဲ့ဗျနော်ယောက်ျားကယောက်ျားစကားပြောရတယ်ကြုံမျိုးမင်းတို့ကြော်စိုးတို့အဘမို့လို့ကြည်တာဘာဖြစ်တယ်ညာဖြစ်တယ် ਨੇ ခင်ဗျားယောက်ျားမဟုတ်ဘူးလားခင်ဗျားဟောပါလေကဲစင်ခုံးနေကြရင်နော်ဘုံမတန်ဝန်းနေနော်ပြောင်းဦးကြံခိုင်နေဖွင့်ပြီးအသင်းမှာတနေရာယူပြီးတော့မှကျုပ်တို့မျိုးတော်ခမ်းမရှိမှာဟောပြောပွဲလာလို့တယ်နောင်တော်လေးတို့နဲ့ဟောပြောပွဲလာလို့တဲ့အချိန်ကမှာဟိုလူကိုမကြီးတက်ပြီဒီလူကိုမကြီးတက်ပြီခင်ဗျားဟောပါကောင်းမလို့ဟုတ်လားခင်ဗျားလည်းပြည်သူတွေကပြည်သူပဲမဟုတ်ဘူးလားဟမ်ခင်ဗျားတော်တော်လေးကိုခင်ဗျားစကားပြောတာလေလူကြီးဖြစ်ပြီလူကြီးမဆန်ဘူးဒါတော့ဗျာနေပြီးတော့မှနေပြီพาล่ะจี้พาเนาะพาไรไม่กังวูขะมย้าอุ่นหน่อได้มาเลยฉี่เว้ยสิอูบูเล่นล่ะสิขะมย้าอุ่นหน่อได้มาฉี่เว้ยสิแทบเดียวล่ะชินล่ะสอคุตลอสูชินบ่มาเนี่ยชินชินไก่กုံนี่จ่ายวะเนาะอบะปีได้อวีมาเต็ดเอาชินชินไก่กုံจ่าดาวะเนาะปีละชินรอบตะคูเจมมาจี้จี้อ่ะวะเนาะรอบตะคูอ่ะบาเลยสูชินเนาะอะคูฉินมาตูมย้าแน่งานเรียจี้ยีชินมุเรผิดนี่แหละบีตูเรกูဒီတခြားနိုင်ငံတွေမှာဆိုလို့ရှိရင်ရဟန်းညင်နဲ့ပါကူညီကြည်စီရဲ့လုပ်ပေးနေကြတယ်ဗောနော်အဒါမှမဟုတ်ကျွန်တော်မြန်မာပြည်မှာဆိုလို့ရှိရင်တော့ဒီရဟန်းညင်နဲ့ကူညီကြည်စီလုပ်ပေးဖို့နေနေတာတခြားအေးချမ်းနေတဲ့အေးချမ်းချမ်းနေနေရတဲ့ပြည်သူတွေစေပြေရှောင်းစခန်းတွေကိုတော့ရောက်မြန်ဘုံတွေကြီးနေတယ်ဗောနော်ဆိုတဲ့ချင်နားထောင်ကြည့်ကြအောင်ဗောနော်မင်္ဂလာပါရှင်ထိုင်းနိုင်ငံအတွင်းကရေကြီးရေရှမ်းမှုတွေမှာပိတ်မိနေတဲ့ထိုင်းပြည်သူတွေကိုထိုင်းတပ်မတော်ကရဟန်းညင်နဲ့စေဝါနဲ့စားနပ်ရိခါတွေကိုလိုက်လံချပေးနေတာကိုထိုင်းသတင်းမီဒီယာတွေကဖော်ပြနေကြပါတယ်ရှင်။အင်းနေချင်းနိုင်ငံများဖြစ်ကြတဲ့ထိုင်းနိုင်ငံနဲ့လာအိုနိုင်ငံကစစ်တပ်တွေဟာရေကြီးရေရှမ်းမှုဖြစ်ပွားရာဒေသကပြည်သူတွေကိုသူတို့နိုင်ငံရဲ့လေတပ်ကိုအသုံးပြုပြီးရေဘေးကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ပေးနေကြကြောင်းသိရှိရပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်နဲ့ချင်းမိုင်ခရိုင်တို့မှာရေကြီးရေရှမ်းမှုဖြစ်ပွားနေတဲ့နေရာတွေကိုထိုင်းတော်ဝင်လေတပ်မှလေရင်ရဟတ်ရင်တွေကိုအသုံးပြုပြီးရေဘေးတင်နေတဲ့ပြည်သူတွေကိုကယ်ထုတ်ပေးတာအစားအစာပေးဝေတာစတဲ့ကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ပေးနေတယ်လို့သိရှိရပါတယ်။မြန်မာနိုင်ငံရဲ့အင်းဒီချင်းလေတပ်တွေကရေဘေးတင်ပြည်သူတွေကိုကူညီဆောင်ရွက်ပေးနေပေမဲ့လည်းမြန်မာပြည်မှာအာဏာသိမ်းထားတဲ့တပ်မတော်ကတော့လေတပ်ကိုအသုံးပြုပြီးလေရင်နဲ့အရက်သားပြစ်မှတ်မျိုးတွေနဲ့ရွာတွေကိုဘုံကျဲတိုက်ခိုက်နေပါတယ်ရှင်။နိုင်ငံတော်ရဲ့အတိုင်းအမြံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကနိုင်ငံမှာအခုလိုသဘာဝဘေးအန္တရာယ်တွေနဲ့ပြည်သူလူထုကြုံတွေ့ရတဲ့အခါအရေးပေါ်ကူညီကယ်ဆယ်ရေးလုပ်ငန်းတွေလုံနိုင်မှုရည်ရွယ်ချက်နဲ့ရဟတ်ရင်ဝယ်ယူခဲ့တာကိုလည်းစစ်ကောင်စီကတရားစွဲဆိုထားပါတယ်။ NND လက်ထက်ကဖြူးမာရေးကြီးတော့ရဟတ်ရင်နဲ့ကိုယ်တိုင်သွားခဲ့တဲ့တက်ချုပ်ကြီးကိုရှာမတွေ့သေးပါဘူး။အရေးအစီမံခံခွဲတက်ပါတယ်ဆိုတဲ့တက်ချုပ်ကြီးတယောက်ရေးဘေးထောက်ပံ့ကြအောင်ဆောင်ပြီး
စီအောင်ရေးဘယ်တော့ဆင်းမလဲဆိုတာကိုစောင့်ကြည့်နေကြပါရဲ့ရှင်။ဟုတ်ပြီနော်။ဆိုတော့တော်တော်လေးကွာခြားမှုရှိနေတယ်ဗောနော်။သူများနိုင်ငံမှာဆိုလို့ချင်းတော့ဒီစစ်တပ်ကရဟရင်နဲ့ပါကူညီကစီရေလုံနေကြတယ်။ဒါပေမဲ့ကျွန်တော်နိုင်ငံမှာဆိုလို့ချင်းတော့အကြံဖက်မင်းအွန်လိုင်းကပြည်သူတွေကိုဘယ်လိုပုံကြည့်မလဲဆိုတာကိုပဲစဉ်းစားနေတဲ့အနေထားဗောနော်။ပြီးလို့ရှိရင်နောက်တစ်ခုကဘာလဲဆိုလို့ချင်းတော့ဘုံမကျော်မျိုးမျိုးကဘလောက်ထိအဆော့အတိညာမရှိလဲဆိုလို့ချင်းတော့သူများနိုင်ငံမှာဒီရဟရင်နဲ့ကူညီကစီရေလုံနေတဲ့ဟာကိုကျွန်တော်များပြီးမှာဘယ်လိုလို့ကူညီကစီရေလုံလို့ကြောက်မှန်းဒီလောက်ရေးကြည့်နေတာပါ။လူလူရဟရင်ကပြန်တန်းလို့ရမှလည်းပါညာဆွေးမတကုံပြောထားတာပေါ့နော်ဆိုတော့တစ်ချက်နောက်ထောင်ကြည့်ကြအောင်မနော်ဟွန်းထိုင်းကတာချိလိမ့်မှာတာချိလိမ့်နားနေစားတာချိလိမ့်မယ်ဆိုင်မှာထိုင်းကရဟရင်နေနဲ့အစားတောက်တွေချပေးတဲ့ရဟရင်နဲ့ချပေးတဲ့ဗီဒီယိုတွေကိုကြည့်ပြီးတော့ဝါရဖြန့်ချီစတော့အဲ့ရစတာဘယ်လိုစလဲနော်ဝါရဖြန့်ချီမဟုတ်အမှန်တရားရေပစ်တင်ပြည်သူတွေရဟရင်နဲ့မကယ်ပဲနဲ့ရဟရင်နဲ့တာမန်အေဂျင့်နဲ့ဒေတာပြည်သူတွေတော့ရဟရင်ပြစ်တက်နေပါတယ်ဆိုတဲ့ပုံစံမျိုးဝါရဖြန့်တယ်အဲ့နာမန်တရားလေနော်ပြည်သူလူတို့ကိုတဲ့ပြည်သူလူအပြစ်မဲ့ပြည်သူလူရဟရင်နဲ့ပြစ်နေမှာတော့ပြည်သူလူကိုရဟရင်နဲ့ကယ်နိုင်ပါမလားဆိုတော့မိโกမျိုးတော့ပြောတယ်အဲ့တော့ဒီလိုမျိုးဝါရဖြန့်တဲ့ခါကျတော့ယသတာမန်ပြည်သူလူတို့က innocence ပေါ့ပြည်သူတွေကဒီရိုးသားတဲ့ပြည်သူတွေကြတာပါဆိုတော့ဟုတ်သားပဲစစ်တပ်ကဘာလို့ဟိုမှာရဟရင်နဲ့ပြစ်နေပြီဘာကြောင့်မကယ်ပါလားလို့ခြင်သွားအောင်ဝါရမန်တရားပဲလေနော်တကယ်ဖြစ်သွားတဲ့နေပြည်တော်နဲ့ပြောပွဲရမဲတဲ့ဘက်မှာဖြစ်သွားတဲ့ဘင်းကြီးကိုရေပြင်းကြီးကိုကြည့်ပြီးရဟရင်နဲ့ကယ်လို့ရလားမရလားဆိုတော့စင်သာတွေးခုံမှုတရားတော့မရှိတော့အဲ့မှာဆော့အတိညာမရှိတာပေါ့နော်အဲ့တစ်ကြုံကျွန်တော်ဘေးနားမှာဟိုမှာဗီဒီယိုဖိုင်ချပေးထားတယ်ပေါ့နော်အဲ့မှာဆိုရှင်သူများနိုင်ငံကစစ်တပ်ကရဟရင်နဲ့ရေးကြီးနေတဲ့ဒီအင်ခေါ်မှုအပေါ်မှာဒီတိမ်မာနေနေကြတဲ့ပြည်သူတွေကိုရဟရင်နဲ့ပါကြေသွားကြတာပေါ့နော်အခုကျွန်တော်မြန်မာပြည်မှာဆိုရှင်အဲ့နေရာတိုင်းမဲ့တချို့ပြည်သူတွေဆိုရှင်တော့ဒီတစ်ပင်အကြီးကြီးတစ်ပင်အမြင့်ပေါ်မှာတက်ကြတယ်ပြီးလို့ရှင်တဲ့တချို့အင်ခေါ်မှုအပေါ်တွေမှာနေကြတယ်ပေါ့နော်အဲ့နေရာမှာဆိုရှင်တော့ကျွန်တော်တို့အမြဲတမ်းတွေ့ပါတယ် Facebook မှာဆိုရှင် Live လို့ပြည်သူတွေလို့ကျွန်တော်မြင်တွေ့ရတယ်အကူအညီလမ်းကြီးမှာတောင်းနေတဲ့ပြည်သူတွေကိုလည်းကျွန်တော်မြင်တွေ့ရတယ်ဆိုတော့အဲ့လိုမျိုးဟာတွေကိုရဟရင်နဲ့တွားရောက်ရင်မှကူညီလို့ရတာပေါ့နော်ဆိုတော့ပိုးမှကြော်မြင်မှဘယ်လောက်ထိဆော့အသိဉာဏ်မရှိလဲဆိုလို့ရှိရင်အဲ့လိုမျိုးအဲ့ဟာတွေကိုဘယ်လိုလို့ရဟရင်နဲ့ကူညီလို့ရမှာလဲဆိုတာပြောသွားတာပေါ့နော်ဆိုတော့ဘေးနားမှာကျွန်တော်သူများနိုင်ငံဘယ်လိုမျိုးရဟရင်နဲ့ကူညီကစီလောက်ကြတယ်လဲဆိုလို့ဆိုကျွန်တော်ချပေးထားပါတယ်ပေါ့နော်ခင်ဗျားတို့မရောက်ဘူးလို့သာမသိတာအဲ့ရေပြင်းကြီးတစ်ခုလုံးမှာဘယ်လိုရဟရင်သွားခဲ့မှာလဲတာချိလိမဲဆိုင်မှာထိုင်းရရဟရင်နဲ့ကဲတာမဟုတ်ဘူးအစားတောက်ချပေးရပဲလို့လို့ရတယ်။ပြီးတာချိလိမဲဆိုင်ဆိုတာမြို့တွေ့တာ။မြို့ကြီးတွေတိုက်တာကြီးကြီးရှိတယ်။အဲ့မှာတွေ့တာနော်။ပြီးတော့အဲ့မှာထမ်းမြက်ရေမြုပ်သွားရင်တော့ထမ်းမြက်ရေထိတ်ဆုံးပေါ်တော့တက်နေလို့ရတယ်။ရဟရင်ကျိုးနဲ့ချရင်တော့ကျိုးတွဲတက်လို့ရတယ်။အဲ့လို့ဆိုတိုက်မခက်ဘူး။အခုပြီးတော့ချတာလေအစားတောက်ပဲချတာ။လူတွေကိုထမ်းမြက်ရေထိတ်ဆုံးပေါ်တော့မှဆက်နေခိုင်းတာ။အစားတောက်ပဲချတာ။ကြီးတာမတွေ့ဘူးလားနော်။ဒါကပြီးတော့ဖြစ်တာကတာချိလိမဲဆိုင်ကနေချင်းချင်းလေးမှဖြစ်တာ။ဟိုအပင်ထူထူတွေရှိတဲ့နေရာခြုံထူထူတွေရှိတဲ့နေရာခုနကဒီအိမ်စုစုနဲ့အလုံးလိုက်ကုန်းနဲ့ရှိတဲ့နေရာအဲ့ဒါမျိုးတွေကိုသူကဆက်လေးနဲ့မောင်းသွားပြီးတော့အဲ့အပင်ကြားတွေမှာလူတွေရှိတာရှိအဲ့အပင်ကြားတွေမှာထိုးရက်ပြီးတော့လူတွေအပင်မောင်းရင်ဆက်လေးပေါ်တင်ပြီးတော့မှဆက်လေးနဲ့ပြန်မောင်းအဲ့လိုလုံးမှာရမှာအဲ့ဒါကိုရဟတ်ရင်းကြီးနဲ့အဲ့လိုချလို့ရမလားဗျာဟိုမှာရလို့กินနေကြရလေနော်ဆော့အတိညာမရှိရနော်ခင်ဗျားတို့ရေဘေးမရေမဆိုင်ခဲ့ရဘူးလားဒါမှမဟုတ်ရေဘေးအကြောင်းနားကိုမလဲလားကဲစေးအကြောင်းနားကိုမလဲကြတာလားမသိဘူးဒီကောင်ဘလောက်ထိဆော့အတိညာမရှိလဲဆိုလို့ရှိရင်တော့လုံးဝကြေလို့မရဘူးဆိုမှပြောတာပေါ့နော်ဘေးနားမှာကျွန်တော်ဗီဒီဖန်ချပေးထားပါတယ်အဲ့ဒါမှဆိုရင်ကြေနေကြတာပဲလို့နော်အခုကျွန်တော်မြန်ပြည်မှာဒီနေ့အတန်ပဲတချို့ဘီဒီယိုဆိုလို့ရှိရင်တီပင်အကြီးကြီးပေါ်မှာတည်ရင်မှ9ည3ညလောက်တောင့်ခိုင်းမှအစာရေစာမှစပြီးနဲ့နေကြတယ်ပြီးလို့ရှိရင်ဒီအင်အမြင့်ဆုံးအထက်မှာနေကြရင်မှခေါမှုပေါ်မှာနေကြရင်မှဒီကုရင်ကြီးစီရီကိုစောင့်နေကြတယ်ပေါ့နော်အဲ့လိုမျိုးဟာတွေကိုတောရောက်ရင်မှဒီရဟတ်ရင်နဲ့တောရောက်ရင်မှကြေလို့ရတယ်ပြီးလို့ရှိရင်အစာအစာလည်းတောရောက်ရင်မှချပေးလို့ရတယ်ပေါ့နော်အဲ့ဒါအမှအဲ့ဒါကိုအခုချိန်မှာဆိုတော့ချင်ဖက်မင်းအွန်လိုင်းကတော့ရောက်ပြီးမှကူညီကေစေဖို့ကိုမစင်စားပဲနဲ့တခြားမြို့ရွာတွေမှာကျွန်တော်တို့ပြည်သူတွေရဲ့ဒီစစ်ရှောင်စခန်းတွေကိုပဲတော့ရောက်ပြီးမှဘုန်းတွေကျင်းနေတာပေါ့နော်အဲဆိုဒီနေ့ဗီဒီယိုဒီလောက်ပါပဲကျွန်တော်ရဲ့ channel ကိုအမြဲကြည့်ရှုအားပေးကြတဲ့တော်လန်ပြည်သူအားလုံးစေချမ်းသာခြင်းကိုကြီးချမ်းမှချင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ရပါတယ်ပေါ့နော်